ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်တောင်ကြီးတစ်ခုမှာတော့ရွှေဝါလို့ခေါ်တဲ့ငှက်မလေးတစ်ကောင်ကနေထိုင်ပါတယ်ဒီနေ့ကတော့ရွှေဝါရဲ့မင်္ဂလာပွဲနေ့ပဲဖြစ်ပါတယ်ဒီလိုနဲ့သူတို့သားရှင်ဘက်ကငှက်တွေရောက်လာချိန်မှာတော့အိမ်ထဲမှာစုညံနေပါတော့တယ်။အကြောင်းရင်းကတော့ငှက်မလေးရွှေဝါကထွက်ပြေးသွားပြီလို့တရားရောက်ကသတင်းပေးလိုက်လို့ပဲဖြစ်ပါတယ်။အတော်ကြာပြီးတဲ့အခါမှာတော့သူတို့သားရှင်တွေလည်းပြန်သွားကြပါတယ်။နင်ဘလို့လုံးလိုက်တာလဲရွှေဝါရဲ့။ရွှေဝါကတော့သူ့တငယ်ချင်းဖြစ်တဲ့ကြီးကန်းလေးမောင်ခင်စီကိုသွားလိုက်ပါတယ်။သူကတော့သူ့မိဘတွေရဲ့ဒူးရဲသောသမီးဖြစ်ကဒီနေ့တော့သူဟာမိဘတွေကိုဂုဏ်သိက္ခာကျစေခဲ့ပါတယ်။ဒီလိုနဲ့သူလည်းမောင်ခင်အင်ကိုရောက်ရောတခြားငှက်မလေးနဲ့အတူတူပျော်ပါနေတဲ့မောင်ခင်ကိုတွေ့ကအရင်ကိုတုံ့လှုပ်သွားပါတော့တယ်။ငါတို့သူ့ကိုယုံကြည်ပြီးလာခဲ့ရတာ哦။အခုငါဘယ်မျက်နှာနဲ့အင်ကိုပြန်ရတော့မှလဲ။ငါ့ကိုကြတော့လက်ထပ်ပါမယ်လို့ဂရိပေးထားပြီးတော့သူကဒီမှာငှက်မတကောင်နဲ့ပျော်ပါနေတယ်။ငါတို့အင်ရနေလက်ဝတ်ရတနာတွေပါအကုန်ယူလာပြီးတော့သူနဲ့ဘဝအတိတ်ကိုထူထောင်ဖို့အိမ်မက်မက်ခဲ့ရတာ哦။ရွှေဝါလည်းစိတ်ညစ်ခါအင်ကိုပြန်လာခဲ့ပါတယ်။ဒီလိုနဲ့အင်းရှိကိုရောက်ချိန်မှာတော့သူတို့အိမ်ထဲကနေငိုတဲ့တွေကထွက်ပေါ်လာနေပါတယ်။ပြီးတော့သူကအိမ်ထဲမှာသူ့အဖေကွယ်လွန်သွားတာကိုမြင်လိုက်ရတာမို့။ငါအရန်ကိုစိုးသွမ်းနေသူပါလား။ဒီနေ့ငါရဲ့လောက်ရက်ကြောင့်ငါအဖေလည်းတည်သွားရပြီ။ငါဒီကနေထွက်သွားတာပဲကောင်းပါတယ်။ဒီလိုနဲ့သူလည်းသူနေထိုင်တဲ့တောအုပ်ကိုဆွန့်ခွာကတခြားတောအုပ်ကိုထွက်လာခဲ့ပါတယ်။ပြီးတော့မင်္ဂလာပွဲကနေထွက်ပြေးလာခဲ့ပြီးဘယ်ကိုသွားရမှန်းလည်းမသိပဲဖြစ်နေပါတယ်။ဒါကြောင့်သူလေးတယောက်ထဲဝန်းနေနေတော့မှပဲသူ့နောက်ကိုရောက်လာတဲ့ငှက်မလေးတွေရဲ့အတန်ကိုကြားလိုက်ရပါတယ်။တဆိတ်လောက်ကျမတို့ရောဒီမှာထိုင်လို့ရမလားရှင်။ဟေးညညနေမလား။ဟေးရွှေဝါနေမလား။ပြီးတော့ဒီလောက်ပြင်ဆင်ထားပြီးဘယ်ဟိုသွားမလို့လဲ။တခြားသူတွေရောမပါဘူးလား။ဟာနင်ကလည်းရက်ပါအောင်ဒီလောက်အများကြီးမေးနေမှာတော့ငါဘလို့ဖြေရမှာလဲ။အရင်ဆုံးထိုင်ပါအောင်။ဒီကလေးကနေ့ရက်ကလေးလိုက်ရင်အရန်ချစ်ဖို့ကောင်းတာပဲနော်ဒါနဲ့ခလေးကအရန်အားနဲ့နေတဲ့ပုံပေါ်တယ်နော်အေးဟာဒါငါရဲ့သမီးလေးပါသူ့ကိုဆေးကူးဖို့ပဲတခြားတော့ကိုသွားမလို့လေသူကနေမကောင်းလို့ခွဲဆေးကူးတတ်ရမယ်တဲ့ဟဲဆေးမကောင်းလိုက်တာဒါနဲ့နှစ်ယောက်ကြာဗမာလည်းမတွေ့မိဘူးနော်ဟိုငါယောက်ျားဒီလောကကြီးမှာမရှိတော့ပါဘူးရွှေဝါရဲ့ငါမိဘတွေနဲ့ဆန့်ကျင်ပြီးတော့သူနဲ့လက်ထပ်ခဲ့တာလေအဲ့ဒါကြောင့်ငါမိဘတွေလည်းငါ့ကိုအဆက်ဖြတ်ထားကြတာโอ้สิไม่ก้าวไล่ดาดาเนี่ยเนี่ยเบลตั้วมะโลเลยเปียวบ่อดาเนี่ยชวยวาเลยญิญญุกูอาจารย์ส่งเปียวปะไล่ปาเรอ๋อดีโลโหนิมงูบาเนฮะงาเนี่ยตุตุไล่แค่เลยงายอกขมาริยาตะบ้อก้าวเนตรัวอ่ะปะสั่นเลยชีบีชั้นตาจารอเนี่ยโหอะลุตะคูมะห่อตะคูรอเป้หลอดเดจี้ซุบาญิญญุเยงาจ้องเลยปี้ท้าปี้บาบีงาดีอะไตงาสิทธิ์ใต้จาละแท่ฉิมีดาเนเบถั่วลามีดาအဖေနဲ့အမေကလည်းငါတောင်းဆိုတော့နည်းနည်းလေးမှနားမထောင်ပေးဘူးလေ။အဲဒါကြောင့်ငါအိမ်ကနေထွက်ပြေးလာမိတာ။ဒါပေမဲ့ငါမိဘတွေပြောတာမှန်ပါတယ်ဟာ။ဒီလိုပြောကသူလည်းမျက်ရည်တွေကျနေပါသေး။မငူပါနဲ့တော့ရွှေပါရဲ့။ငါကလည်းအခုမှရခမအိမ်တွေကိုပထမအဆုံးပြန်ပါလေ။ငါယောက်ျားနဲ့ငါနဲ့လက်ထပ်လိုက်တဲ့တဲ့င်းကိုကြားလုံးကငါရဲ့ယောက်ျားတိနဲ့ယောက်ျားမကအရန်စိတ်ဆိုးခဲ့တာ။ပြီးတော့ငါနဲ့ငါကလေးကိုလည်းကြည့်တော့မကြည့်ချင်တော့တဲ့ပုံနဲ့ပစ်ထားခဲ့တာပဲ။အခုတော့သူတို့ခေါ်လို့ငါသွားမလို့လေဒီလိုနဲ့သူတို့လည်းသူတို့ကြုံတွေ့ရတာတွေကိုပြောဆိုနေကြပါတယ်ဒီချိန်မှာပဲရုတ်တရက်မုန်တိုင်းတွေဝင်လာပြီးလေးပတ်လေးလံလုံးနဲ့မိုးရေတွေဖြစ်နေပါတယ်ဒီချိန်မှာပဲတစ်ကန်းကြီးတစ်ကန်းကလွင်လာပြီးတော့ညို့ညို့ကောင်းကိုလာမှန်ကညို့ညို့ကိုရမ်းထိခိုက်သွားပါတော့တယ်ရွှေဝါရေငါတို့မရတော့ဘူးထင်တယ်ငါ့မှာအချိန်မရှိတော့ဘူးအဲ့ဒါကြောင့်ကျေးဇူးပြုပြီးငါရဲ့သမီးလေးကိုသူ့ရဲ့အဖိုးအဖွားတွေစီကိုခေါ်သွားပေးလိုက်ပါနော်ပြင်းနေရသူ့ရဲ့အမေလို့ပြောလိုက်ပါသူတို့ကငါ့ကိုတိတ်ပြီးမတွေ့ဘူးကြတော့တိလောက်မှမဟုတ်ဘူးဒီလိုပြောရင်ပြောရင်ကညညလေးအသက်ထွက်သွားပါတော့တယ်ဒါကြောင့်ရွှေဝါလေးရန်ကုန်ငိုနေပါတော့တယ်အခုငါဘယ်လိုလုပ်ရမလဲသူ့ကိုဘယ်လိုထားသွားရမှာလဲဒီလိုနဲ့ပဲသူလည်းနောက်ဆုံးမှာတော့ကလေးလေးကိုခေါ်ကညညရောက်ခမာရီရှိရာကိုထွက်လာခဲ့ပါတော့တယ်သူ့ရောက်ခမာရီကတော့ရန်ချမ်းသာကအိမ်တော်အကြီးကြီးလေးရှိပါတယ်ပြီးတော့ညညရောက်ကတိဖြစ်သူတထင်းကြီးဦးချမ်းသာကပြောလိုက်ပါတယ်။လာပါသမီးရေငါတို့အရင်မှားခဲ့ပါတယ်။ငါတို့နင့်ကိုမျက်နှလွဲခဲ့ပြစ်လောက်ခဲ့မိတယ်။ဒါကြောင့်လေဖခင်ကငါတို့ကိုအပြစ်ပေးတဲ့အနေနဲ့တောက်ကိုအစိုးကြီးခေါ်သွားတာနေမှာပေါ့။ဒ
Di lo biao ga yang kama phit tu do je ga le shwe wa ko phat tha lai ba de. Pe ma le nga ro mi le. Pe khle nga o pe. Ke a thain naw ro ye. Lo wat da ri a kong long o shwe ma le a khan ne o the pe bi do a khan o tei cha le pyin sin pe lai ja. Di lo ne a ri aim ma shwe wa le a yan ko zin cha zwa ni ni ya ba de. Pi lo a yan le ga yu sai khan ni ya ba de.ဒါကြောင့်သူလည်းခန်းလေးကိုသွားကညညယောက်ျားတပ်ပုံရှိမှရက်ပြီးတဆိုင်ဆိုင်ငုံနေပါလေ။ကျမကိုရှင်ခွင့်လွတ်ပါနော်။ကျမရှင်ကိုတီးတော့မတီးပါဘူး။ဒါပေမဲ့ရှင်ကလေးအတွက်ရောကျမနေစရာမရှိတာကြောင့်ရောရှင်အိမ်မှာအယောင်ဆောင်ပြီးနေနေရတာပါ။ဒါပေမဲ့ကျမရဲ့တရုတ်မှန်ကိုဖုံးကွယ်ပြီးတော့ဘယ်အချိန်ထိမှနေနိုင်မှာလဲ။သူတို့တွေသာတီးသွားရင်ကျမအပေါ်ကောင်းကြတဲ့သူတွေကိုကျမဘယ်လိုမျက်နှာပြရတော့မလဲ။ဒီလိုတွေ့ရင်သူလည်းမျက်ရည်တွေကျနေပါလေ။ဒီချိန်မှာပဲဒေါ်ကျေဟာသူ့အခန်းရှိကိုရောက်လာတော့မှသူလည်းအခန်းလေးကိုလာဖို့အတွက်ခေါ်လိုက်ပါတယ်။တမီးကြီးငါတို့တော့ဒီလောက်ကြမ်းတမ်းတဲ့တောထဲမှာနေထိုင်နေကိုသားကိုလည်းမတွေ့ရလုံနိုင်တာလည်းဘာမှမရှိနဲ့အရန်စိတ်ညစ်ခဲ့တာ။အခုတော့နေ့ကိုပြန်ပြီးဆောက်ရှောက်ပေးနိုင်လို့တော်ပါသေးရဲ့။ကဲနေလက်ထမင်းစားပြီးအိတ်လိုက်တော့လေမနေ့ကျရင်လည်းခလေးကိုစီကံပြဖို့ဆရာဝန်စီကိုစောစောသွားရအောင်ပါလေ။ဟုတ်ကဲ့ပါအမေ။ဒီလိုနဲ့အဲ့ဒီမှာနေလာရင်ကပဲတနှစ်တောင်ပြည့်သွားပါတော့တယ်။ငါအခုအမှန်အတိုင်းပြောဖို့အချိန်ကျပြီထင်တယ်။သူတို့ကြီးစုကိုငါဘယ်တော့မှမေ့မှာမဟုတ်ပါဘူး။ဒီလိုတွေ့ရင်သူလည်းဦးချမ်းတို့အခန်းဘက်ကိုသွားလိုက်ပြီးတကောင်းဖွင့်လိုက်တဲ့အခါမှာသူတို့ပြောနေတာကိုရွှေဝါဟာကြားလိုက်ရပါတယ်။ကျမအဲ့ဒီစကားကိုသူ့ကိုပြောမထွက်ဘူး။တော်ကြာသူလက်မခံရင်ရော။တခါတော့တော့ပြောကြည့်ပေါ့ကွာ။သူ့သဘောထားမပါဘဲနဲ့တော့ငါတို့လည်းဘာမှလုပ်ပေးလို့မရဘူးလေ။ခိုးလေးမောင်ဖြူကသူ့ကိုလက်ထပ်ချင်းလွန်းလို့လာပြီးကန့်လန့်ထားတာကိုသူသိမှတော့ဖြစ်မှာပေါ့ခိုးလေးမောင်ဖြူကငါမိတ်ဆွေရဲ့သားလေဒီလိုပြောနေတာကိုကြားကရွှေဝါလင်မျက်ရည်တွေကျလာပြီးချက်ချင်းအခန်းလေးကိုဝင်သွားလိုက်ပါတယ်အမေအဖေတမီးအမေတို့ကိုပြောစရာရှိတယ်အေးပြောလေတမီးအခုတမီးကလည်းလုံးဝနေကောင်းနေပြီဆိုတော့တမီးအဖေတို့ကိုမလှည့်ပြားချင်တော့လို့ပါခိုးဘာဖြစ်လို့လဲပြောလေဒီလိုနဲ့ရွှေဝါလိန်သူတို့ကိုအစကနေအဆုံးအကြောင်းစုံကိုပြောပြလိုက်ပါတယ်။ဒီခါသူ့ရောက်ခမတွေလည်းပြန်ပြောလိုက်ပါတယ်။သမီးရေနင်ကတကယ်ကောင်းနေသူပါ။ကလေးတယောက်အားကိုးရာမဲ့နေချိန်မှာဘေးကနေပြီးစောင့်ရှောက်ပေးခဲ့တယ်။ပြီးတော့ငါတို့လည်းနင်းကြောင့်တကယ်ကိုအားကိုးရာရတယ်လို့ပြောခဲ့ရပါတယ်။နင်ကငါတို့မြင်းလေးရဲ့အမေတယ်မဟုတ်ဘဲနဲ့ငါတို့ရဲ့ချွေးမအစ်စ်လိုမျိုးငါတို့ကိုပြည့်စုံစောင့်ရှောက်ပေးခဲ့တယ်လေ။ငါတို့ရန်စီတော့ကရောက်နေချိန်မှာနင်ကကလေးနဲ့အတူတူရောက်လာလို့ငါတို့ဘဝတက်ကိုရလိုက်တယ်လို့မျိုးပျော်ရှင်ခဲ့ရပါတယ်။တကယ်ပါနင်ကငါတို့စီမှာတလောက်အချင်းအကြာကြီးအထိငါတို့ကိုပြုစုပေးခဲ့တဲ့တမီးအရင်လေးပဲမို့လို့အခုနင်ကငါတို့ကိုယ်တိုင်အင်တောင်ချပေးပါမယ်။ဒီခါရွှေဝါလေးဦးချမ်းနဲ့ဒေါ်ကျွေးတို့ကိုယူသေးပေးလိုက်ပြီးမောင်ဖြူနဲ့လက်ထပ်လိုက်ခါတပဝါလုံးပျော်ရွှင်စွာနဲ့နေထိုင်သွားပါတော့တယ်။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်။